Grace DBJ တဲ့ကိုဘယ်ချိန်လောက်ကစ join ခဲ့လဲဆိုတော့2019အစလောက်ဖြစ်မှတင်တယ်ဟုတ်ဘာလို့ DBJ ချင်းကို join ခဲ့လဲဆိုတော့ Grace ကစပြရတချင်းဆိုရတာလဲဝါသနာပါတယ်ပြီးတော့တကယ်ချင်းနေရလဲအဲ့လို rapper တွေရှိရပေါ့နော်ရှိရဆိုတော့သူတို့တချင်းဆိုပြီးဆိုလို့ရှင် featuring ခေါ်တယ်ခေါ်လို့ရှင်လဲ Grace ကမငင်ဘူးဆိုချင်တယ်ပေါ့နော်အဲ့လို့ဆိုရင်းနဲ့ဖြစ်ချင်တော့ဟာဟူကိုနဲ့တချင်းတပုတ်လှုပ်ဖြစ်တယ်ပေါ့နော် Let me love you ဆိုတဲ့တချင်းအတူလှုပ်ဖြစ်တယ်လှုပ်ရင်ကနေသူကကိုရှိ GCC နဲ့အတူတွဲလှုပ်ရင်ကနေပြီးတော့ mistake so out ဆိုတဲ့ဟာကိုထုတ်ဖြစ်သွားတယ်ပေါ့နော် at ထဲမှာ Let me love you ကိုထည့်ရင်းနဲ့လူတွေတည်သွားရဲ့ပြီးတော့ BJ တင်းကမှတည်သွားပါတော့တည်သွားတော့ဟူကွာနေတဆင်ပဲပြီး BJ တင်းကလူတွေကဆက်သွဲလာတယ်ဆက်သွဲပြီးတော့ကန်လန်ကန်လန်တဲ့ပုံမျိုးပေါ့နော်အဲ့လိုဆိုတော့ Grace ကလည်းဒီ BJ တင်းနဲ့လက်တွဲဖို့စိတ်ဝင်စားတယ်ဘာလို့လဲဆိုတော့ကိုကကြောင်းတစ်ဖက်နဲ့ဆိုတော့ဒီmanagement ဘိုင်းကိုသူတို့တာဝန်ယူစီစဉ်ပေးမယ်ဆိုလို့ရှိရင်ဒီ music ဘိုင်းကိုကိုကလည်းတေချာကောင်းကောင်းမွန်မွန်လုပ်နိုင်မယ်လို့ယုံကြည်ရဲ့အဲ့လိုဆိုတော့ရလာရဲ့အခွင့်အရေးကိုလည်းမဆုံးရှုံးချင်ဘူးဆိုတော့ဒီ BJ တင်းနဲ့အတူလက်တွဲဖြစ်သွားတယ်ပြီးတော့အလုပ်လုပ်ရတာလည်းယုံကြည်မှုရှိရယ်ဆိုတော့လောကတော်တော်အဆင်ပြေရယ်အဲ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 အ